အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးစံစာနီကိုရဲ့2024ခုနှစ်အတွက်တနည်းတာထူးခြားဖြစ်စဉ်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီနေ့သာဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစဲမီမှာ
ကျွန်တော်တို့ရဲ့မိသင်ကခြံထက်ကနေစုပေါင်းမေတ္တာပို့တာလိုက်ပါတယ်ကဲကူဆက်လက်ပြီးတော့ဆရာကြီးဆန်းစံကြီးကိုရဲ့2024ခုနှစ်အတွက်တနှစ်တာအထူးဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်ဟောပြီးတော့ကြပါအောင်ခင်ဗျာတနေ့ကနေမွေးသူတွေမှာတော့ရံပတိပက္ခနေနဲ့ထိထိတွေ့နေရမယ်လူတိုင်းရဲ့စကားများနေရမယ်ကိုယ်ယူဆကိုယ်တွေးခေါ်ကိုယ်သဘာဝသူများနဲ့တူးကိုမတူဘူးအဲ့ဒီမတူတာကကိုယ့်ရ
ပြီးတော့တိုးတက်တဲ့ကံပေါ့ပဲပြပတိထိုးပေါက်ပြီးလုံးနိုင်တယ်နေရာပြောင်းပြီးတိုးတက်တဲ့ကံနေပေါ်ပါမယ်ဇန်နဝါရီလဖေဗရူလာမတ်လသုံးလအတွင်းအလုံးစုံကောင်းတဲ့ကံပေါ်တယ်ဧပြီလမှာပြဿနာတွေတမျိုးပြီးတမျိုးထိတဲ့အတွင်းမှာရဲရဲရဲဆိုင်လိုက်မေဂျွန်ဇူလိုင်လမှာအကုန်လုံးချောမွေသွားမယ်ဩဂတ်လရောပြဿနာတွေနဲ့ထိတဲ့အတွင်းမှာဒီတစ်နှစ် ဆယ်ခေါင်းဝိုင်းတဲ့တွေ့လေကိုတွေ့အောင်မြင်လေအဲ့မှာရေဆိုင်လိုက်ပါစက်တင်ဘာရောက်တာနဲ့အရာရာပြေသွားပြီအောက်တိုဘာနိုဝင်ဘာဒီဇင်ဘာတွေကတော့ပျော်ရွှင်စရာတွေချမ်းမြေ့စရာတွေလုံးဝကြော်ရနိုင်မယ်ကိုကြီးမန်းတာတွေပို့ပြီးအဆင်ပြေမယ်တနေ့ကနေနေ့စောက်ကြနေ့စနေနေ့မွေးစုတွေကောင်းကျိုးပေးမှာတနေ့လာနေ့ကြာတာပလီနေ့မွေးစုများကြောင့်အင်မတန်စိတ်ပြည့်ရနိုင်မယ်နှစ်ခုကိုကနန်းနေ့အချ
ောင်ပန်းပွင့်ဖျားကတ်လို့ပြီးလိုရာကိစ္စလုပ်လိုက်ပါ